လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ4ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ယနေ့9:15မိနစ်ကနေ9:00ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းခမ်းပတ်ရဲစခန်းကိုကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ပြီးတဲ့နောက်စစ်ကောင်စီကလေရင်သုံးပြီးတော့တိုက်ခိုက်ခဲ့ပါတယ်။ရှမ်းမြောက်သိမ့်မီမြို့မှာရဟတ်ရင်လေးစီနဲ့အရက်သားပြည်သူရဲ့နေအိမ်တွေကိုပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ခရီးနီစစ်ပေးဆောင်တွေအကြားတုတ်ကွေးအစုလိုက်အပြုံလိုက်ဖြစ်ပွားနေပြီးစေဝါးတွေပြက်လက်နေတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့ MOGE လို့ခေါ်တဲ့မြမရေနံနဲ့တဘာဝတန်ွေလုပ်ငန်းကိုအမေရိကန်ကပိတ်ဆို့အရေးယူမှုလုပ်လိုက်တာဟာဘလို့တည်ရမှုတွေရှိလာနိုင်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။စကိုင်းနိုင်တမူးခရိုင်ခမ်းပတ်မြို့ရဲစခန်းကိုနိုဝင်ဘာ3ရက်နေ့မနေ့ပိုင်းကဒေသကကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေဝင်ရောက်စီးနင်းတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ညနေပိုင်းမှာတော့စစ်ကောင်စီတပ်ကလေးကြောင်းတုံပြပြီးတိုက်ခိုက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။ခမ်းပတ်မြို့ဒေသခံတွေဟာခမ်းပတ်ရဲစခန်းကိုဒေသကကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေတိုက်ခိုက်နေကြချိန်စစ်ပေးဆောင်နေကြတူနေငယ်တာရှိပေမဲ့စစ်ကောင်စီတပ်ကလေးကြောင်းတုံပြပြီးတိုက်ခိုက်လာတဲ့နောက်စစ်ပေးဆောင်ဦးရေတွေတိုးများလာတာဖြစ်ပါတယ်။ဒေသကကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေဟာခမ်းပတ်မြို့ရဲစခန်းအပြင်ခမ်းပတ်မြို့အနီး15မိုင်ကွာဝီတုတ်တပ်စခန်းရာစကြိုတပ်စခန်းတွေကိုတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့ကြတာဖြစ်တဲ့အတွက်ဒေသခံတွေဘေးလွတ်ရာနေရာတွေဘက်မှထွက်ပြေးတင်းရှောင်နေကြပြီးအစာအသောက်စေဝါးတွေကူညီလိုအပ်နေတယ်လို့စစ်ပေးဆောင်တွေကူညီပေးနေတူတူကပြောပါတယ်ခမ်းပတ်မြို့ဟာအင်ချီ3000ကျော်ရှိပြီးချင်းလူမျိုးတွေအများစုနေထိုင်ကြပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့တုန်းကလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်ကြီးအပြင်လေကြောင်းတုံးပြပြီးခမ်းပတ်မြို့ပေါ်တိုက်ခိုက်ခဲ့တဲ့အတွက်ခမ်းပတ်မြို့ကဒေသခံတွေမြို့လုံးကျွတ်စစ်ပေးဆောင်ခဲ့ကြရဖူးပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့မှာစစ်ကောင်စီတပ်ကရဟတ်ရင်လေးစီးနဲ့ပြည်သူတွေရဲ့နေအိမ်တွေကိုဆက်တနက်နဲ့တနေကုန်နှီးပါပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကတိန်နီမြို့မှာအောက်တိုဘာလ3ရက်နေ့မနက်ပိုင်းကစတင်ပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုဖျက်တောက်ထားပြီးတော့အခုလိုမျိုးရဟတ်ရင်နဲ့ပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါရယ်။ဒါကြောင့်တိန်နီမြို့ကနေအိမ်တွေမှာကြီးစံတွေထိမှန်ပြီးထော်လာကြီးတစီသုံးမိန်တစီမီးလောင်ပျက်စီးသွားခဲ့ပါရယ်။အဆက်အသွယ်တွေပြတ်တောက်နေတဲ့အတွက်ထိခိုက်ဆုံးရှုံးမှုအခြေအနေကိုအသေးစိတ်မသိရသေးပေမဲ့အဲ့ဒီထက်ထိခိုက်ဆုံးရှုံးမှုပိုပြီးတော့များနိုင်တယ်လို့ဒေသခံတယောက်ကပြောပါရယ်။အော်တိုဘာလ29ရက်နေ့ကစတင်လိုက်တဲ့စစ်စင်ရေးကြီးဟာရက်အနည်းငယ်အတွင်းမှာပဲရှမ်းမြောက်မှာရှိတဲ့မြို့နယ်ဆယ်မြို့နယ်ထက်မနည်းမှာဆက်လက်ပြီးတော့ဖြစ်ပွားနေပြီးစစ်ပေးဆောင်ပြည်သူလွဲတောင်းကနန်းအထိတဟုန်ထူးမြင့်တက်ခဲ့ရတယ်လို့ဒေသခံတွေကပြောကြပါရယ်။မြန်မာတရုတ်နယ်စတေတာနမ်ခမ်းမြို့မှာစစ်ကောင်စီတပ်နဲ့တောင်းပလောင်မျိုးတပ်လူမျိုးရေးတပ်တော် TNL တို့တိုက်ပွဲကြောင့်စစ်ပေးဆောင်1500ကျော်ထွက်ပြေးတင်းရှောင်နေကြပါတယ်။မနေ့ကမနေ့အစောပိုင်းကစတင်ပြီးတော့စစ်ကောင်စီတပ်နဲ့တောင်းပလောင်မျိုးတပ်လူမျိုးရေးတပ်တော် TNL တို့ထိတွေ့တိုက်ပွဲအကြအပြန်နံပစ်ခတ်တာတွေပါဝင်စစ်တပ်ကလေးရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံတွေဟာနေရအိုးအိမ်စွန့်ခွာပြီးဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြတယ်လို့သိရပါတယ်။လက်ရှိနမ်ခမ်းမြို့မှာကွန်ဟိုင်းကျေးရွာအုပ်စုနောင်ခမ်းကျေးရွာအုပ်စုနဲ့မန်ကွန်ကျေးရွာအုပ်စုဘုံကြီးကျောင်းတွေမှာထွက်ပြေးတင်းရှောင်နေကြပြီးအရေးပေါ်ကူညီလိုအပ်နေတယ်လို့စစ်ဆောင်ကူညီသူတို့ကရှမ်းတန်းတော်ဆင့်ကိုပြောပါတယ်။ထွက်ပြေးတင်းရှောင်လာသူတွေကတော့နမ်ခမ်းမြို့ပေါ်ရပ်ကွက်နှစ်ခုနဲ့ကျေးရွာ၁၀ရွာခန့်ကပြည်သူ1500ဖြစ်ကြပါတယ်။တပြင်းနမ်ခမ်းမြို့နယ်တွင်စစ်ကောင်စီတပ်နဲ့ TNL တပ်ဖွဲ့တို့အကြားစစ်ရေးတင်းမာနေတာကြောင့်အချိန်မီတိုက်ပွဲဖြစ်ပွားလာနိုင်တယ်လို့စစ်ဆောင်ဦးရေလည်းထပ်တိုးလာနိုင်တယ်လို့နမ်ခမ်းဒေသခံတဦးကပြောပါတယ်ကချင်လူလိုက်ရေးအဖွဲ့ KIO KIA ဌာနချုပ်လိုက်စာမျိုးဘက်ကိုဒီကနေ့မနက်10နာရီကျော်လောက်ကနေစလို့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေပြီးတရုတ်ပြည်ဘက်အချမ်းတနေရာမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုရှိခဲ့တယ်လို့လိုက်စာဒေသခံတွေကပြောပါရယ်တဘုံရံမျိုးနယ်ဘက်ကနေအတွဲလိုက်ပစ်နိုင်တဲ့အမြောက်လက်နက်ကြီးအမျိုးအစားနဲ့ပစ်နေတာလို့ခမန်းရတဲ့အပြင်ခါရာဘုံကစစ်ကောင်စီစခန်းကနေလည်းလက်နက်ကြီးနဲ့ပစ်နေတယ်လို့လိုက်စာဒေသခံပြည်သူတယောက်ကမြစ်ကျင်းသားသတင်းချန်နယ်ကိုပြောပါရယ်
န်းကြီးတလုံးဟာတရုတ်ပြည်ဘက်အချမ်းမှာကြားရောက်ပေါက်ကွဲမှုရှိခဲ့တယ်ဆိုတာကမှန်ကန်တယ်လို့လည်းဒေသခံတွေကအတည်ပြုပြောဆိုပါတယ်။ဒါအပြင်လက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်တရုတ်ပြည်သူတယောက်သေဆုံးပြီးဒဏ်ရာရရှိသူတွေလည်းရှိနေတယ်လို့ကြားသိရပေမဲ့ဒါနဲ့ပတ်သက်ပြီးတိကျအတည်ပြုချက်တော့မရရှိသေးပါဘူး။နေ့လယ်ပိုင်းအချိန်ထိလိုင်ဇာမျိုးအနီးတစ်ဝိုက်ကိုလက်နက်ကြီးပစ်ခတ်တာအချက်ရည်စဲချိန်ထက်မနည်းရှိနေပြီလို့ဆိုပါတယ်။အော်တိုဘလာ31ရက်နေ့က KIA ကနေမြစ်ချနာလိုင်စာလမ်းပေါ်မှာရှိတဲ့ကန်တော်ရန်စစ်ကောင်စီရဲ့တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်အပြီးစစ်ကောင်စီဘက်ကနေလေယာဉ်နဲ့အုံပြုတိုက်ခိုက်နေတာဖြစ်ပါတယ်။လိုင်စာမျိုးအနီးတစ်ဝိုက်ကိုလေယာဉ်နဲ့ငါးကြိမ်ထက်မနည်းလာရောက်ပစ်ခတ်မှုရှိခဲ့ပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်တောင်ရင်ကျေးရွာမှာရှိတဲ့ပြည်သူစစ်စခန်း drone နဲ့တိုက်ခိုက်ခံရပြီးသေဆုံးသူနဲ့ဒဏ်ရာရှိသူတွေရှိတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့နင်းဆက်တူတူကမြစ်ချနာတရင်ကြံနယ်ကိုပြောပါတယ်။မြစ်ချနာရွှေပိုမန်းလေးပြည်ထောင်စုလမ်းမကြီးနဘေးမှာရှိတဲ့တောင်ရင်ပြည်သူစစ်စခန်းရှိကိုမိုးကောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF က drone နဲ့ပုံချတိုက်ခိုက်ခဲ့တာကြောင့်50ကျော်အရွယ်ပြည်သူစစ်သက်တာတဦးသေဆုံးခဲ့ရတယ်လို့အဲ့ဒီတရင်ရင်မြစ်ကပြောပါတယ်။တောင်နီပြည်သူစစ်စခန်းကကင်းဆောင်ကြတဲ့တပ်ဖွဲ့ဝင်တွေဟာမနေ့ကနေ့လည်းတနအိုင်ခွဲဝင်းကျင်လောက်မှာတိုက်ခိုက်ခံရတာဖြစ်ပြီးတဦးတေဆုံးပြီးတဦးတန်ရရရှိခဲ့တယ်လို့ဒေသခံတို့ကလည်းအတည်ပြုပါတယ်။အဲ့ဒီတောင်နီပြည်သူစစ်စခန်းရှိမှနေ့ခင်းဘက်ဆိုရင်တော့အဆောင်တဘောမျိုးနဲ့လူနေငယ်လောက်သာရှိပြီးတိုက်ခိုက်မှုကြောင့်အဆောက်အဦထိခိုက်ပျက်စီးတာတွေတော့မရှိဘူးလို့လည်းဆိုပါတယ်။တာမြင့်စတုံးမျိုးစစ်ကောင်စီရဲ့စုပေါင်းကိတ်ကို KIA ကတွားရောက်ပစ်ခတ်တိုက်ခိုက်တာနဲ့မြစ်ကျင်းနာမြစ်ဆုံလမ်းမကြီးမှာစစ်ကောင်စီစစ်ကားနှစ်စီးမိုင်းဆွဲတိုက်ခိုက်ခံရတာတွေလည်းရှိခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါကရီနီကရားပြည်နယ်ဖရူဆိုမြို့နယ်ထဲမှာတော့အစုလိုက်အပြုံလိုက်တုတ်ကွေးဖြစ်ပွားနေကြပြီးအခြေခံစည်းဝါးတွေလည်းပြက်လက်နေတယ်လို့ဒေသတွင်းကျန်းမာရေးတာဝန်ခံတွေကပြောပါရယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာစုစည်းထားပါရယ်ဖရူဆိုမြို့နယ်အရှိဖက်ချမ်းမှာစစ်ဆောင်တွေရောဒေသခံတွေပါတုတ်ကွေးဖြစ်ပွားနေပြီးကလေးရောလူကြီးတွေပါအစုလိုက်အပြုံလိုက်ဖြစ်နေတာလို့ဒေသတွင်းရှိကျန်းမာရေးတာဝန်ခံတယောက်ကပြောပါရယ်လက်ရှိကနာသီချောင်းဆိုးကနာအကိုဗစ်ပုံစံမျိုးတော့ဟိုအစုလိုက်ပြလိုက်ချတာတော့ပြီးခဲ့တဲ့လလုံးပေါ့အခုလက်ရှိစဉ်ဒီနေ့ပြန်လို့ရှိသေးတယ်သူပြင်နာစီချောင်းဆိုးတွေပြင်ရတယ်ဒါပြင်ဖရူဆူမြို့နယ်အနောက်ဖက်ချမ်းရှိရွာတွေမှာနေထိုင်တဲ့ဒေသခံပြည်သူတွေနဲ့စစ်ဆောင်ပြည်သူ1100ကျော်နေထိုင်တဲ့စစ်ဆောင်စခန်းတစ်ခုဖြစ်တဲ့စိတ်တောင်တန်းနဲ့ရှိလူမှုစစ်ဆောင်စခန်းတစ်ခုမှာလည်းစစ်ဆောင်အများစုဟာတုတ်ကွေးဖျားနာနေကြတယ်လို့ဆိုပါတယ်အဲ့ဒီနေရာမှာတော့တုတ်ကွေးဖျားတဲ့သူအများစုဟာအထူးသဖြင့်အကြောင်းနေအရွယ်ကလေးတွေနဲ့အသက်5နှစ်အောက်ကလေးတွေဖြစ်များနေတယ်လို့စစ်ဆောင်အမျိုးသမီးတစ်ယောက်ကပြောပါတယ်အဖျားကတည့်နေရဖျားလိုက်တက်တာလိုက်ပြည်စီကြောက်သွားလိုက်ပြဖျားလိုက်မျိုးလေးကလေးတယောက်နောက်ခတော့ခဖျားလေနောက်ဆိုးဆူတို့လေကြောင်းနေနာရဆော့ဆူလေကြောင်းနာပြီးအတုံးကြီးဖြစ်တော့လေပုခံရကလေးတွေပေါ့လက်ရှိဖရူဆိုရှစ်ဖက်ချမ်းရောအနောက်ဖက်ချမ်းမှာပါဖြစ်နေတဲ့တုတ်ကွေးဟာတာမောင်တုတ်ကွေးပုံစံမျိုးမဟုတ်တာကြောင့်ဆေးမျိုးစုံဆက်ပေးတဲ့စက်ဆေးတွေအပြင်ကဆေးတွေရမ်းတမ်းပြီးဝယ်မတော့ကြဖို့လေဒေတာသွင်းရှိကျမ်းမရေးတာဝန်ခံတွေဆရာဆရာမတွေကညွှန်ကြားထားတယ်လို့အဲ့ဒီစစ်ရှောက်အမျိုးသမီးကဆက်ပြောပါတယ်ခလေးဖြားပြီဆိုလို့ရှိရအပြင်မှာပဲအရင်ဆေးတွေဝယ်မတိုက်ဘဲနဲ့ဆေးတွေကိုချက်ချက်ခေါ်လာပြဖို့ရောနော်ဆေးတွေကညွှန်ကြားတဲ့ဆေးတွေပဲတောက်ဖို့ရောဒေတာသွင်းတုတ်ကွေးအစုပြုံလိုက်ဖြစ်ပွားမှုကူးစက်မှုတွေကြောင့်အခြေခံဆေးဝါးတွေလည်းမလုံလောက်တော့ပဲပြတ်သွားတဲ့အထိဖြစ်နေပြီးကလေးတွေအတွက်လည်းဆေးတွေပြတ်ကုန်ပြီလို့ပရိုဆိုရှစ်ဖက်ချမ်းကအကြမ်းမရေးတာဝန်ခံကပြောပါရယ်အဓိကဒီအစုလိုက်ပြုံလိုက်ဖြစ်တဲ့ချိန်ကိုကျွန်တော်တို့ဒီအဓိကလိုအပ်တဲ့အခြေခံဆေးဝါးရယ်ဆိုရင်ကျွန်တော်လုံးဝပြတ်ထွက်တဲ့အနေအထားရှိနေတယ်ပါတော်တို့ဒီစီဗစ်တအခြေခံဆေးတွေပေါ့နော်ကလေးတွေပို့လို့အပ်တယ်ဗျဘယ်လိုလဲဆိုရင်တို့ကသူတို့ကကျွန်တော်အစီအလုံးတွေမတောင်းနိုင်တဲ့ချိန်မျိုးဆိုရင်ကျွန်တော်ကအစီဘူးအရေးကြီးပြီးပို့စင်ပြတာပေါ့နော်သူရဲ့ပမာဏတိုင်းဒိုးစတိုင်းတိတိကျပေးချင်တယ်ဆိုရင်တော့အစီအရေးဘူးရပို့စင်ပြတယ်အဓိကတော့ကျွန်တော်ဒီအချင်းလေးမြင်းပင်ချင်းလေးပေါ်မှူတည်တာပေါ့နော်မြင်းပင်မှာတကယ်လို့ရရင်တို့အလားပြီတကယ်တို့အလားပြီဆိုတဲ့အချင်းမျိုးဆိုကျွန်တော်စိတ်ရှိတော့လူတက်မကုတမှုပိုင်းမှာလည်းအားနေသွားပါပေါ့နော်ဖ
Fusumun nepechango, sikausika, yekane, siwa te uquim, pipin tara jow, siwa malu, laudodalu, siwa kuta yi by male arne la delo suare. Fusu no pechama, toque, sula epionai, pipwa lara jow. Auto balas and bangasa be jowned with paitayavare. A kuso in the tatuma shira sees hirimale, siri piapi parasi tomorrow, kai kepiaus herulu, siri na wepo, a kepinirelo, se shawin a dita caniga piovare. Auto balas and banga, pruso no pechama, a ten a saline yelunga and muta deo, though which be the bachama, the son tara mule she carelo su javare. Tola wingwe miazo yashini de Myanma yin nan ne tabawa tangwe longa MOGE ko American ye peso a ye yu mu jao sit kaung si atwa dollar wingwe ya lan po pi lo thikai la nai de lo si bwa ye pinya shin tyaw ka tong tat ba re a the sait ko ro talun thain tadin thana ga min han tala mon ga su si tha ba de shin si bwa ye pinya shin de u ga ro MOGE peso a ye yu khan ya mu ga sit kaung si atwa dollar wingwe ya lan ator le thikai nei na lai de lo kaung twa ye khana a paw tat yaung mu chi ma la nai de lo ตอนว่ากูจะขอตัวเราตัวนั้นชื่อกูว่าเลยแต่ไม่ไอ้ตัวนั้นที่เราตัดกันได้หมดเลยตัดกันได้สั่งจริงหมดก็ว่าเราสั่งจริงก็เราดีดีกันตัวละเอาเงินด้วยสี่เส้นมือไปเลยก็ไม่เป็นไรจ้ะส่วนไอ้ตัวนั้นเออเราอเมริกาที่ไทยเนี่ยเราตัวนั้นไทยเนี่ยเราแล้วตัวชีเร่หมู่จีรูตัวตัวละอาซาจีรูรูไปเลยไอ้เราเล่นเลยนะ แต่แม้กูจะรอดูว่าจะยุติว่าบาลายยุ่งสิยุติว่าบาลายเนี่ยตรงกลางที่เราเนี่ยแค่ตัวเราแต่แม้เอ็มโอจีเนี่ยดีกว่าอีสกัวดีเดียวเนี่ยทางสุดเราดีเป็นแม้ตัวกันติดเจ้าหน้ามีสิ่งเดียวแต่ยามาเจ้าหน้าที่เลยสุดเราเรียกยาเรื่องนี้เนี่ยจะช้าที่สุดเลยกูจะช้าอีกบ่อยเลยกูจะมาเรื่องนี้คุ้มแค่ตัวมันเองที่เนี่ย စစ်ကောင်စီလက်အောက်ခံမြန်မာရှင်နဲ့တဘာဝတံငွေလုပ်ငန်း MOGE နဲ့ပတ်သက်တဲ့ဖန်နိုင်ဝန်ဆောင်မှုလုပ်ငန်းတွေကိုလာမယ့်ဒီဇင်ဘာလ15ရက်နေ့မှာကျင်းပလိုက်ပါတယ်။အမေရိကန်နိုင်ငံသားတွေအနေနဲ့တရားရုံးဖြစ်စေ၊တရားဝီဖြစ်စေမြန်မာရှင်နဲ့တဘာဝတံငွေလုပ်ငန်း MOGE လုပ်ငန်းဟာစစ်ကောင်စီအတွက်နိုင်ငံသားဝင်ငွေဒေါ်လာဘီလီယံနဲ့ချီပြားရှိနေတဲ့လုပ်ငန်းတစ်ခုဖြစ်ပြီးဒီအရေးယူမှုဟာအမေရိကန်အစိုးရအနေနဲ့မြန်မာနိုင်ငံပိုင်ကြီးနဲ့လုပ်ငန်းကိုပထမဆုံးအကြိမ်တိုက်ရိုက်ရေးယူမှုဖြစ်တယ်လို့သိရပါတယ်။ MOGE လုပ်ငန်းဟာစစ်ကောင်စီအတွက်နိုင်ငံသားဝင်ငွေဒေါ်လာဘီလီယံနဲ့ချီပြားရှိနေတဲ့လုပ်ငန်းတစ်ခုဖြစ်ပြီးဒီအရေးယူမှုဟာအမေရိကန်ပတ်စားပြီးရပါတော့ဆိုတော့ဒီမှာကြီးရဲ့အမြင်နဲ့ဆက်တယ်လို့ဟိုမှာရက်ပန်နေကိုစာပေးစနစ်ပေးလို့ဆိုပြီးတော့အခုယူရောပါလိမ့်မယ်ရက်ပလိုက်တယ်အဲ့လိုမျိုးထိုင်းပန်နေကိုတွားပြီးတော့ပရက်ရှာပေးနေမှာပါဘယ်လိုမှတော့ဘယ်လိုမှပရက်ရှာတွားပြီးလို့မရ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။